တင်ဦးလေးမြို့ကိုတကယ်လို့ဒီကောင်တွေတိုက်ပွဲဖော်ဆောင်လာရင်ကျွန်တော်အသက်ပေးပြီးတော့ကျွန်တော်ကာကွယ်မယ်ကျွန်တော်တက်နိုင်တဲ့ဘက်ကနေပြင်းဦးလေးလည်းဘာမှမဖြစ်ဘူးအင်းအေးစစ်စစ်ပြင်းဦးလေးမြို့နဲ့ပတ်သက်ရင်အသက်ကိုလေစတဲ့ပြီးမှပြင်းဦးလေးမြို့ကိုကာကွယ်မှာအသက်ဒေခံပြီးမှ Several days later ပြင်းဦးလေးအကြောင်းသိကျင်တဲ့လူတွေဖြစ်စဉ်ကမှန်တယ်ချစ်ရတဲ့မနဲ့၄နာရီကြာတယ်နော်အဲ့မှာအများကြီးအတန်ဖန်ရှိတယ်ခွေးတွေတော့ကောင်းလိုက်တဲ့အဲဘုံကြလို့ဟုတ်ပြီလားဒူဝင်ခံဘုံကြကြောက်နေမင်းတို့ကမဟုတ်တော့ဘူးကွာမင်းတို့ကမဟုတ်တော့ဘူးကွာစစ်တပ်ကိုဘယ်တော့မှမစော်ပါဘူးဘာဖြစ်လို့လဲစစ်တပ်ဆိုကျွန်တော်စစ်သားတွေစစ်တပ်ဆိုကျွန်တော်တနာဖို့ကောင်းပါတယ်ဘာဖြစ်လို့လဲစစ်သားတိုက်ကြီးတနေအောင်တောင်းဝင်ထမ်းဆောင်နေနေရမှာတို့ကအိုးပြစ်ဘာလဲအိုးပြစ်အိမ်ပြစ်ဟောအိုးပြစ်အိမ်ပြစ်မိပပြစ်မိပပြစ်သားသမီးပြစ်ဟုတ်ပါဘူးကျောင်းသားပြစ်ဟုတ်ပါတော့နိုင်ငံရေးသမားပြစ်ဖုန်ကြီးပြစ်ကျော်ကုန်ပြီကျော်ကုန်ပြီကျော်ကုန်ပြီတော့ပြစ်ထားခဲ့ရတာနေရာတနက်နဲ့ပြစ်နေတာရှင်းရနေကโอเค၄နာရီ၄နာရီအချိန်မှာ short tight တုံးကြတယ်short tight တုံး၄လုံးကြတယ်ကြတာကကြစ်တာကအုပ်ဖို့ဘက်နော်အုပ်ဖို့ဘက်နဲ့ဒီဘက်ကကြတော့ဟိုပါပေါ့နော်ညောင်နေနဲ့စင်ကောင်းကြီးတို့ပါပေါ့နော်အဲ့ဘက်မှာတောင်တန်းတွေရှိတယ်အဲ့ဒီဘက်ကပြစ်တာတရာရာခိုင်နှုန်းမှာ80ရာခိုင်နှုန်းဖြစ်ဖို့များတယ်ကြောက်ပောက်ခွဲတာဘယ်မှာကြောက်ပောက်ခွဲလဲဆိုတော့ဗရံများဘုံကြီးကြောင်းရှိတယ်ဗရံများအဲ့နားမှာကြာစစ်တက်ကတူတွေကိုလည်းမကြောက်ဘူးနော်စစ်တက်ကတူတွေကိုလည်းမကြောက်ဘူးအဲ့နားနေကြာတယ်အဲ့မှာဘျုံးနေကြီးတော့ဘျုံးနေရနေပြီးတော့မှအိုးဆိုကြာသွားတဲ့အချိန်မှာဘျုံးနေရဖွာပြီးတော့မှအိမ်နေကိုပုံမှာသွားကြတယ်မနက်၄နာရီလောက်မှာနော်အဲ့မှာမြားယူဆိုတဲ့ CCTV ရမှတ်တမ်းနေတော့ကြည့်လို့ရတယ် CCTV အဲ့တော့ DSC ထဲမှာတင်တန်းကြောင်းတွေကိုကြာတယ်လို့လူတွေသေတယ်လို့ဟာမကြခင်ဒီရစီကြောင်းကြီးထောင်တန်းဆိုင်ရတော့မယ်လို့အဲ့လိုမျိုးလျှောက်ပြောတာ။တော့ပြင်းဦးလွင်ရတူဒီခမားတို့ဒီတော်လန်ရေးရမှန်ကန်လားမမှန်ကန်လားဖာတကားချင်းကြားရေတို့လှုပ်ကြံပြောတဲ့ဒီလိုသတင်းသမားတွေဒီလိုသတင်းဌာနတွေနော်ပြောကြည့်လား။နော်အဲ့တော့ပြင်းဦးလွင်မှာဘာမှထိခိုက်မှုမရှိဘူးနော်အဲပုံမှန်လည်းပြောရင်ပြင်းဦးလွင်မှာကျွန်တော်မနေ့ကပြောသလိုပဲဘိုးချုပ်စိုးမြတ်တို့ရှိနေတဲ့ပြင်းဦးလွင်မှာဘာမှမဖြစ်ဘူး။ဘိုးချုပ်စိုးမြတ်တဲ့နော်ဘိုးချုပ်စိုးမြတ်တို့ဆိုတာဒါအစဉ်အလာကောင်းခဲ့တဲ့ဘိုးချုပ်တွေလို့ပြောရမှာပေါ့ဗျာ။နော်ကိုမျိုးကိုရကိုဒေတာအေးချမ်းအောင်တိဆောက်နိုင်တယ်အရေးချင်းပြည့်တဲ့စစ်ဘုံချုပ်တွေပေါ့နော်အဲ့တော့ပြင်ဦးလွင်ဘာမှမဖြစ်ဘူးပြင်ဦးလွင်အကြောင်းသိကျင်တဲ့လူတွေဖြစ်စဉ်ကမှန်တယ်ရှင်းရတယ်မနဲ့၄နာရီကြာတယ်နော်အဲ့မှာအများကြီးအတန်ဖန်ရှိတယ်ခွေးတွေတော့ကောင်းလိုက်တဲ့အဲ့ဘုံကြာလို့ဟုတ်ပြီလားပြည်သူစစ်ကလည်းလိန်နဲ့ပြစ်ကူတော့ပေးတယ်ဒါပေမဲ့တကောင်နဲ့အင်အား1000ကျော်နဲ့1000နဲ့ဝိုင်းပြီးတော့တိုက်တော့ပြည်သူစစ်ကလည်းဒုံးမုံအလုံး400လောက်ချခံရတယ်ဆိုတော့သူတို့ကလည်းမပြောရမယ်ဆိုရင်ကစင်ကလေးဖြစ်တာပေါ့ဖြစ်ပြီးတော့ပြည်သူစစ်အယောက်100ကျော်လောက်ပျောက်နေတယ်ပျောက်ဆုံးနေတဲ့လက်နက်တွေလည်းပါသွားတယ်เนาะ KIA ကတော်တော်ကိုရုံးมาတယ်နောက်တော့စီပေါင်းသားတွေဆိုလည်းအစီအမ်400လောက်သူတို့ဖမ်းထားတာတဲ့အဲ့ဒါပြင်ဦးလွင်မှာနေတဲ့မြို့သူမြို့သားတွေအားလုံးနဲ့နေလို့ရင်ပြောတဲ့တည်မှန်နေမမှန်ဘူးဆိုတာခင်ဗျားတို့ချင်းချင်းယုံလိုက်တော့เนาะခင်ဗျားတို့နိုင်ငံရေးအမြတ်တော်ကတော့ပဲဒီပဲခင်ဗျားပြောတာကိုယုံတော့အမစင်းလားပဲနဲ့ယုံမိလိုက်တော့အလိန်ခံရတယ်အဲ့တော့ခင်ဗျားတို့အခုပြင်ဦးလွင်ရှော့တိုက်တော့ပြည့်လဲဘာမှမဖြစ်ဘူးเนาะအေးစစ်စစ်ပဲပြည့်မင်းတို့သားပြည့်ဘူးလည်းမဆိုင်ဘူးเนาะအဲ့တော့ကယူဆိုင်တာစောက်ချောင်းကိုမရှိဘူးအဲ့တော့ကြောင်းနဲ့ဒီရက်စီကြောင်းနဲ့လည်းမကြဘူးเนาะကျွန်တော်ဒီရက်စီကြောင်းနဲ့နေတိုင်းသွားတယ်စာပေနှစ်မှာလည်းကျွန်တော်နေတိုင်းသွားတယ်เนาะစားတောင်းနေတာပဲအဲ့မှာเนาะအဲ့တော့ကြတော့ဘာမှမဟုတ်တဲ့ဥစ္စာတွေကိုပြင်ဦးလွင်မြို့သူမြို့သားတွေကနေမျိုးစင်ပြောတာမှန်လားပြင်ဦးလွင်မှာတကယ်လက်ရှိဖြစ်ပြနေရမှန်လားဆိုခင်ဗျားတို့နေမျိုးစင်ဘယ်တော့ဖာကြပြီးပြောတာလဲဆိုတာပြည်သူလူထုတွေသိအောင်လို့ပြောပြတာเนาะဖာစကားချင်းသားကြီးတို့တတရနိုင်ငံကဒီပြက်အမျိုးရုပ်အောက်တန်းသားအဲ့ဒီကောင်ရုပ်ကိုကြည့်နေမျိုးစင်ရုပ်အပူရုပ်เนาะအပူရုပ်နဲ့ဟန်လုံးနေတာเนาะအဲ့တော့ကြတော့ပြောတိုင်းမယုံပါနဲ့เนาะလက်ရှိပြင်းဦးလွင်မြို့ကအေးချမ်းချမ်းပဲဘာမှမဖြစ်ဘူးအဲ့ဒီနေရာဘုံကျသွားတဲ့နေရာဓာတ်ပုံရိုက်ပြီးတင်ပြပြီဆိုလည်းတင်ပြပေးရုံပဲเนาะကြည့်ကြည့် CCTV ပါအဲ့မှာပြင်းဦးလွင်မှာအများယူဆိုတာရှိတယ်အိုက်ခေါ်မိုးပေါ်နေရွှီဘုံဆိုကြတယ်ဟုတ်ပြီလားအိုက်တဲ့တိကျတာဘာမှမရှိတော့ဘူးเนาะအဲ့တော့ပြင်းဦးလွင်ကအေးချမ်းချမ်းပဲပြင်းဦးလွင်မြို့ကိုတကယ်လို့ဒီကောင်တွေတိုက်ပွဲဖော်ဆောင်လာရင်ကျွန်တော်အသက်ပေးပြီးတော့ကျွန်တော်ကာကွယ်မယ်ကျွန်တော်တက်နိုင်တဲ့ဘက်ကနေဘယ်တော့မှမပြေးဘူးเนาะအေးတေးတေးသွားပါလိမ့်မယ်เนาะအဲ့ဒါကိုမျိုးကိုရောအေးချမ်းခံတိုက်မှာကျွန်တော်တို့ကเนาะဘာမှဖြစ်စရာလည်းအကြောင်းမရှိဘူးပြင်းဦးလွင်လည်းလာလို့မရဘူးပြင်းဦးလွင်ပတ်ပတ်လည်းဒီကောင်တွေဝင်လို့တောင်မှမရဘူးเนาะအဲ့တော့ပြင်းဦးလွင်မျိုးကအေးချမ်းချမ်းပဲရှိပါတယ်မြန်မာပြည်အများဆုံးချင်းချမ်းပါစေရှေ့တန်းရောက်နေတဲ့တပ်မတော်သားတွေရဲတွေပြည်သူစစ်တွေလည်းဘေးအန္တရာယ်ကင်းရှင်းပါစေလို့မေတ္တာပို့ဆုတောင်းပေးပါတယ်မြန်မာပြည်အများဆုံးချင်းချမ်းပါစေမင်းတို့အားပေးအားမြောက်လုပ်နေတဲ့တိုင်းတန်းလက်နက်ကင်ဆိုးတဲ့ကောင်တွေကဘာကြီးများကောင်းချုံပေးနေရလဲပြောစမ်းပါเนาะမသိလို့မေးလိုက်မယ်တခါလာလေဒီတိုင်းသားလက်နက်ကင်တွေမေလိုးတွေအတိုင်းတိုင်းလက်နက်ကင်တွေကမေလိုးတွေဘယ်လမ်းနေဘယ်လမ်းနေဖောက်ခဲ့ဘူးလဲဘယ်တံသားတွေစောက်ခဲ့ဘူးလဲငါလိုးမသားတွေပြောစမ်းပါအင်းဟင်းတရားခံပြင်းလာပြီနော်
မပြောလို့နေတာဒါပေမဲ့အရင်ခံမြင်လာပြီအဲ့ဒီတိုင်းရင်သားလက်နဲ့ခိုင်နေမအေလိုးတွေလုံနေလို့ပဲပြည်သူတွေဒုက္ခရောက်နေကြတာငါလိုးမှာပါဗျာစစ်ခွေးတွေပါဉာဏ်ရှိတဲ့ဆိုရင်တိုင်းရင်သားတွေမဟုတ်စဉ်းစားကြစဉ်းစားရမှာစဉ်းစားမပြောချင်ဘူးဟုတ်လားတခါလာလဲစစ်တာတခါလာလဲစစ်တာမင်းတို့ကလဲလေတိလာမင်းတို့မွေးဖွားလာလဲစစ်တာကောင်တွေကလှုပ်ပြီးမွေးလာထင်တယ်ဟာမင်းတို့အမေတွေကိုမင်းတို့ပြန်မေးကြည့်ဦးနော်မရိုင်းနေပြားဒီကောင်တားတော့တမီးတို့စစ်တပ်ကမွေးခဲ့လာလို့အမေနဲ့ရပြီတော့တေချာမေးနော်ရှစ်ချင်းလေးပြောတာမရိုင်းချင်ဘူးငါလုံးမသားတွေရဲ့အေးရေလူလူအတိညာရှိကြပြောရရင်လည်းမောလာပြီမပြောနဲ့ bro ပြောရင်စစ်တပ်ကတော့လက်နေကြီးနဲ့ပြစ်ခံရပါတယ် short ride နဲ့ပြစ်ခံရတယ်ဆိုတော့ကျွန်တော်လည်းဟို short ride နဲ့ပြစ်ခံရဆိုတော့ရုပ်တရက်ဘာလဲပေါ့ဆိုတေချာလေ့လာကြည့်တယ်အပြစ်ခံရတယ်ဆိုတော့ confirm ဖြစ်သွားတယ်ပေါ့နော်ပြင်းလွင်ကို try လုပ်ရလားပြစ်သွားတယ်တဲ့ဟိုဟွာတော့ကဒီဒီကနေ့မနေ့၄နာရီစောစောလောက်ပေါ့နော်မနေ့စောကြီးလောက်ပြင်းလွင်မှာရှိတဲ့စစ်တကတူဘက်ကူပေါ့နော်ဟို short ထုံးနဲ့လှမ်းပြီးတော့မနေ့စောကြီးပြစ်သွားတယ်ပေါ့နော်လည်းပြစ်တယ်ပြစ်တော့ဟိုပြစ်တော့အဲ့ဒီဟို DSC ဝင်တဲ့အနည်းဆုံးနေရာတော့ခုကြာတယ်ဒါပေမဲ့လည်းကန်ကောင်းတာတော့ဘာမှဘူးမှတိကျတဲ့အမရှိဘူးဘူးမှလည်းဘာမှဖြစ်ဘူးကြာပြီးပေါက်ကွဲပြင်းပြီးသွားတယ်ဘာမှမဖြစ်ဘူးနော်တိုးတော့ပြစ်တဲ့နေရာတော့ဒီပြစ်တဲ့နေရာတော့ကြာတဲ့နေရာနဲ့တို့မှန်းတာတော့အားလုံးကမှန်းဆတာတော့သူပြစ်တဲ့နေရာကြီးကြာတဲ့နေရာစုပေါင်းပြေလို့နောက်ကျတောင်းတန်းနေချင်8500ကီလိုမီတာ sorry မီတာလောက်8500မီတာလောက်အကွာဝေးကကီလိုမဟုတ်နော်မီတာမီတာအကွာဝေးလောက်ကနေရာလှမ်းပြစ်တာဖြစ်နေချင်ရှိတယ်ဒီကြတဲ့ပုံစံနှုတ်ထရရဆိုပေါ့ဆိုတော့မှန်းပြီးတော့စုံစမ်းမှုတွေအဲ့နေရာတွေကိုလိုက်ပြီးတော့မှန်းပြီးတော့ပြန်ပြီးတော့ဟိုတရင်ထောက်လမ်းမှုတွေလုတ်တယ်ပေါ့အဲ့ဒါလုတ်တယ်လို့ကြားတယ်ဒါပေမဲ့လည်း short ride နဲ့လာပြစ်တာတော့ဖြစ်စင်တော့ဖြစ်သွားတယ်ပြေလို့ပြေလို့စစ်တက်ကတူရှိတဲ့နေရာဆိုတော့လုတ်ချင်တယ်လုတ်နေကြပြီပေါ့ဗျာတစ်ဖက်ဖွဲ့စည်းကလုတ်ချင်တယ်လုတ်နေကြပြီပေါ့စီမဲကမ်းမဲတွေဘာမှစစ်စည်းကမ်းတွေဘာစည်းကမ်းညာစည်းကမ်းတွေနားမလဲတော့တို့ကတစ်ဖက်ဖွဲ့စည်းကတော့စစ်စည်းကမ်းတွေပဲလည်းနားလဲမှာမဟုတ်ဘူးလုတ်ချင်တာလုတ်မှာပဲထိုင်ထိုင်ကျင်းမှာပဲဆိုတော့တို့ကရှင်းရှင်းလေးပြောရတော့တို့မှာအမိတ်လည်းမလို့ညွှန်ကြားချက်လည်းမလို့တို့တို့စိတ်ထဲထင်ရလို့လုတ်လို့လုတ်လို့လုတ်လို့ရတယ်အဲ့လိုလို့တို့ကအမိတ်လို့ညွှန်ကြားချက်မလို့ရှင်းပြောရင်တော့ဖြစ်စစ်တခုဖြစ်သွားလဲတို့ကဘာတာဝန်ခံစရာမလို့ဘာတာဝန်ယူစရာမလို့တို့တော်လန်ရေးဆိုတဲ့ခေါင်းစဉ်တက်လိုက်မယ်ဆက်အာနာရှင်ချုပ်ရေးဆိုတဲ့ခေါင်းစဉ်တက်လိုက်မယ်ဆိုရင်တို့လုတ်ချင်တာလို့အကုန်လုံးကလူတိုင်းကဟိုခွန့်လွတ်တယ်ခွန့်ပြူတယ်ပုံစံမျိုးဖြစ်ကုန်တယ်ဖြစ်ကုန်တော့တို့ကထိုင်ထိုင်ကျင်းတယ်ဖြစ်စင်တာဖြစ်တယ်လုတ်ချင်တာလက်ထဲလောင်ချတခုလိုက်ရတွေ့ရတဲ့ကောက်ထုပလိုက်မယ်စစ်တပ်စခန်းရှိတဲ့နေရာဆိုရီးမှန်းပြီးတော့ထုချလိုက်မယ်ထိချင်တယ်ထိချင်တယ်မထိဘူးအရသာတင်လည်းတင်မယ်စိတ်ဝင်စားဘူးတို့ကစစ်ကောင်စီရှိနေပြစ်ထားလို့ပဲသူပြောမယ်အဲ့မှာစစ်ကောင်စီနီးလို့သေးတာဘာတတ်နိုင်မလဲဒါလို့ပြောပြောကြမယ်ဆိုတော့တစ်ဖက်အဖွဲ့စည်းကတော့ရှင်းရှင်းပြောရရင်တော့ဟိုတို့မှာစစ်စည်းကမ်းမရှိဘူးစစ်ဥပဒေမရှိဘူးစစ်ကမ်းမရှိဘူးပြီးတော့ဟိုအမိတ်အပေါ်ကအမိတ်ပဲနားမလဲဘူးပြစ်ဆက်ချင်ပြစ်ပလိုက်တာသူကအောင်တော့ချပလိုက်တယ်စော်ထည့်တယ်အဲ့လိုမျိုးပေါ့တို့ကပျောက်ကြားပုံစံမျိုးလုပ်ချင်တာလို့တော့ထင်အားဆိုင်ကျဲတော့တာဒါမှတက်ပေါ်မှာကျတော့စင်ကဲစင်ကဲအမိတ်နေရတာကြီးတယ်ကြီးတဲ့ခါကျတော့ဟိုအောက်ကနေအပေါ်ကနေအောက် app to down to app ကအဲ့ဒါတွေက process data ကြားတယ်အဲ့ process ကြီးကြားတဲ့ခါပြီးတော့ဒီ machine လေးမတိကြဘူးလို့ယူဆရတဲ့အမိတ်နေသူ့ဘုတ်ဘာ quality စနစ်ပေါ့ဗျာပြောရအောင်စနစ်ပေါ့စနစ်လို့ပဲကျွန်တော်ပြောချင်ပါတော့အဲ့ဒါတွေတချို့အားနေချက်တွေဟာဟိုတက်တော့ကတချို့လောကကာယခက်တာတွေအများကြီးပေါ့ပေါ့တယ်ယူဆရအဲ့တော့ရှင်းပြရင်တက်ကဗျာတို့လိုမျိုးပခုံးထားပြီးတူတဘုံရှိတဲ့နေရာစူကြီးလမ်းထုချလို့ရတာလည်းမဟုတ်ဘူးဗျာတက်ကြတာအဲ့လို့လို့မရအောင်ထုချလို့ရှင်ရတာပေါ့ဟိုထုရင်မရလို့ရတာပေါ့ဆိုတော့ဒါတက်ဟာတို့မလုပ်လို့တာပေါ့ဗျာမလုပ်လို့တာဆိုတော့ကျွန်တော်ယူလေးပြောတာပါစစ်ကြောင်းမြေပြင်စစ်ကြောင်းထိုးဖို့တော့တက်မှာမလွယ်ဘူးခက်ခဲတယ်အဲ့တော့ဝေဟင်ကနေထိုးလို့ရတာထိုးလို့ရတာပေါ့ထိုးလို့ရတာပေါ့ခင်ဗျာကျွန်တော်မြန်မြန်ပြောပါတယ်တက်ကမလုပ်တာလို့ဟိုတက်မှာရှိတဲ့ short ride ဟိုတက်မှာရှိတဲ့ဒီဟိုတာဝဲပြစ်ဒုံးကြီးရှိတယ်ဟိုအတွဲလိုက်ပြစ်တဲ့ဒုံးကြီးရှိတယ်အဲ့ဒါတွေကခင်ဗျာတွဲတွဲဖြစ်ချလိုက်ရင်12လုံး13လုံး14လုံးကတော့အိုးတော့ဝင်ချသွားရင်ခင်ဗျာဟိုအဲ့ DNL နေတဲ့နေရာဖြစ်ဖြစ် AA နေတဲ့နေရာဖြစ်ဖြစ် PDF တွေနေတဲ့နေရာဖြစ်ဖြစ်အဲ့နေရာဟိုသာခင်ဗျာအကြမ်းမြင်တိလိုက်ပြီဆိုတော့ ਨੇ ထုတ်ချလိုက်ရင်ခင်ဗျာအဲ့မှာပြားကြတော့မှာထောင်းလုံးကြီးထွက်သွားမှာဒါလုတ်လို့ရတယ်တွဲလိုက်ဒုံးကြီးနဲ့ပြစ်လို့ရတယ်ဒါပေမဲ့အတွဲလိုက်ဒုံးကြီးနဲ့ပြစ်တဲ့ဟာမျိုးထိရအသိမတွေ့ရဘူးလေနဲ့ပြစ်တဲ့လေရင်ပေါ်ကနေပြစ်တဲ့ဟာကလည်းလေရင်မှာပါတဲ့ဟိုလွားကလည်းပြစ်တဲ့ဟာကလည်းဟိုအကန့်တန့်နဲ့တုံးရတယ်ဆိုတော့ဟိုပြီးတော့ပြစ်မှတ်တွေကလည်းတစ်ခါတည်းမှာပြောရဆိုခဲ့တော့နော်အဲ့တော့တချို့ကကြတော့အဲ့တော့ပြောရရင်တော့ဗျာဟိုအကန့်တရှိတယ်စစ်တပ်ကတော်တော်လေးကန့်တရှိတယ်အကန့်တရှိတယ်တော့စစ်တပ်ကလောကကံခက်တယ်ပြီးတော့သူတို့မှစစ်စည်းကမ်းလိုက်လာတယ်နိုင်ငံရေးစစ်ဥပဒေလိုက်လာတယ်အဲ့လိုက်လာတဲ့ဟာတွေများတဲ့ခါကျတော့လောကကံခက်တဲ့ခါကျတော့တစ်ဖက်ဖွဲ့စည်းကထိန်းတိုင်းကျဲလုခွင့်ရတော့ပြောရရင်ဗျာဟိုကျွန်တော်မနေ့ကပြောငါတွတ်တလို့ဝိုင်းပြီးဟိုကတွတ်လိုက်ဒီကတွတ်လိုက်ခြေထောက်ကလေးပြတ်တွတ်လိုက်လက်ကလေးပြတ်တွတ်လိုက်တွတ်ရင်တွတ်ရင်ဟိုနာပဲဒီနာပဲနဲ့အဲ့လိုတွေနဲ့နောက်ဆုံးမှာပါလို့ဆိုတော့ဟိုအကောင်ကြီးကတော့ကြံပါလေနဲ့အကောင်ကြီးကတော့အကောင်လေးကြီးရှိပါလေနဲ့ဒါပေမဲ့ဟိုကတော့ဒီကတွတ်နဲ့နေတိုင်းနဲ့အကောင်ထိုင်ထိုင်ချက်တွေအကြီးပဲအဲ့လိုတော့ဟိုဖြစ်နေမှာသိကြတယ်ဗျာနော်ဆိုတော့ပြောနေစစ်တက်ကလို့ပြစ်ခံတဲ့ကိစ္စမျိုးလေဒါလည်းတမန်ရတယ်ဝင်တော့တဲ့ဘောတုံးနဲ့နေရာဝင်တော့သွားတဲ့ဘောပဲနော်လူတယောက်တော့ကလာပြစ်သွားလေရတာပဲလေသူကနော်အဲ့လိုဖြစ်နေတော့တော်တော်တော့ခက်တော့ခက်သားဗျာနော်လိုက်ထိန်ချုပ်ဖို့ရောနော်ဒါတော့တခုပေါ့